video not a video teaching the resolution ye nimaru ye youtube channel o like and subscribe lou pe bu ma me cha ba ne lo taw so ba de shin a long go chin sit tin ma le tai ni tat ma lo le nyaw le ma le shin mwa ba na di lo a ni le so pya ma na ko le ne phong pya ba na lat le ma le da ba fake le no fake le ma di lo le na naw sit le na naw sit เอาเสร็จแล้วเนาะเดี๋ยวนี้เลยเข้าไปอ่ะมั้ยเนาะปုံมันน่ะใช้อยู่แค่เนาะปုံมันน่ะใช้มาเลเวลเข้าเสร็จอ่ะมั้ยปုံมันน่ะใช้อยู่เสร็จซวยไปแล้วกันเนี่ยเนี่ยนี่พี่รอดูใต้ไล่ก่อนเนาะใต้ไล่ไปแล้วซวยอ่ะไข่ก่อนซวยอ่ะไข่คือไต้ปู่มา 5ဖြတ်ပေါ့ဖြတ်5ဆိုရင်5 9တိုင်းတဲ့ဘွယ်အဲ့9ရဲ့ရင်ကျဲလို့တိုင်းမယ်နော်ဒီမှာနော်ရှေ့ကြရှေ့ကြ6ဒါသူတို့သူတို့လူကြီးနဲ့အဟိုက်ကိုတိုင်းနော်ရှေ့ကြ6ပင်အဲ့ရဲ့ရင်ကျဲကိုတိုင်းအဲ့ရင်ကျဲ7နှစ်ရှိတယ်အဲ့7နှစ်ကိုမှာသူကနှစ်နဲ့စားမယ်နော်နှစ်နဲ့စားရင်6အဲ့တော့ဒီကနေပြီးတော့သူတို့ရဲ့အကြ6ဆိုရင်6ဦးမှတ်နော်6ရဲ့အစွမ်းကနေပြီးတော့ဒီမှာရင်
ใช่ไหมนะปุ่งเดียวเลยจุดเดียวนะปีอะไรนั่นเลยอู้ลิสต์อะไรใช่ไหมนะปีกระจายไอ้เนี่ยตัววัดไอ้เนี่ยตัววัดละไอ้เนี่ยตัววัดวัดเดียวไอ้เนี่ยตัววัดนี่เอากูลิสต์ใช่ไหมแต่น่าเชื่อเนาะแต่น่าเชื่อลิสต์ใช่เดียวตัวนู้นลิสต์ไว้เลยใช่ไหมนะจ้าน่าเชื่อ เช่นเช่นนั้นเช่นนั้นที่ดูตรงนี้เนาะเช่นเช่นเราเคยที่จะลงยามหลงตาเชื่อเนาะก็คือตรงนี้ถ้าว่าวันนี้ถ้าเกิดความวันนี้เนาะนะตัวเองปุ่มมันเราบุเทะนะนะเราแช่ปุ่มมันเราบุเทะแค่บีไว้ก็คือมาตีเรื่องยืดเนาะเอาคุณมาเสร็จเดี๋ยวนะไอเรา ตัวที่ได้เห็นไหมสีควายได้เห็นนะเป็นสีแดงเฉยๆแล้วเนาะเก่าเนี่ยอืมมาเราใช้เห็นอยู่ไว้ เออเนี่ยพี่ชีแจงชีแจงอะไรที่มาไปลงเรือเลยเนาะเราเราถ้าวันใดต้องจำดูเดียวชีในนั้นเนี่ยดูตรงเรือเนาะพอวันนี้ที่เจ้าไปพอวันปีที่ใจที่ใจนี่กว่าไหมที่ใจนี่จะเราชีแจงอุจจาระเข้าใจเขาเนาะที่มาไปลงเรือเลยเนาะชีแจงเข้าใจพอมาตัวดีมาที่ได้แค่ไหนแบบนั้นเพื่อน่าใจเราลงเข้าไปเนาะตาชีแจงเนาะถ้าว่าอะไรล่ะแต่ไม่นะ น่าเสียดายตาชีแจงปีเก้าก่อนไอ้เจ้าวันนี้จะไปเนาะมาเนาะไปสาวลายจิ้งบูไปสาวชาวลายจิ้งบูไปเยอะตัวเราใช่เส้นไหนสุดหรอเส้นสัตว์ละมาเขาเหนียวนะเส้นสัตว์ละมามาเส้นสัตว์ละมาใช่ใช่ตัวกระดาษเป็นอะไรทุกคนอยู่เหนียวนะเนี่ยทุกพี่เหรอมา เห็นไหมนะนะเนี่ยเป็นตัวกระจายเท้าเทียมนะตรงมันเท้ากูมาเป็นสมาธิอะไรอย่างเงี้ยนะตรงมันเท้าเท้าเทียมนะมันนะเชี่ยเจนเนี่ยพี่เท้าเทียมนะปีเราเท้าเชี่ยเวลาเท้าเชี่ยมาเสียสัตว์ละมาข้าวปีอ๋อเท้าเทียมนะเชี่ยเจนเห็นไหมนะเชี่ยเจนเนี่ยกระจายเนี่ยรูปแบบไปสาวแค่แค่มือกระจายแค่ในวิวคนเราไปเข่านะ มาคู่ขนาดกูเดาเรือไปเข่าไว้เนาะชี้แจงเข่าอยู่เข่าอยู่ในเนี่ยมาเนาะเราแช่เราแช่ที่สัตว์ละมาเข่าบุ๋ยชี้แจงอย่ารอมาเข่าเข่าอยู่ในกระจายมาลูกเต็งเฮียอะไรอยู่มาเนาะชี้แจงเราแช่ดูไปนะเนี่ยมาเนาะเราแช่ได้ชี้แจงเนี่ยบุ๋ยเนาะเนี่ยบุ๋ยตัวละกระจายชี้เราแช่โอเคแค่บุ๋ยตัวละกระจายใช้หรือว่าน่าใช่เราหลุดยังไม่มีหัวไหวเดียวเนาะไปสมา คุณเอาวาซาโยมาไม่เนี่ยอะไรเอาแต่มาน่าใช่เราวันเดียวไว้ไหมปีเท่าพุ่มเหรอเนาะ
ใช่ไหมใช่เราเลยเนาะที่ใจนี่เปลี่ยนเข้าเลยได้ปะเนาะแบบนี้เนี่ยละเนาะเอาเห็นด้วยขาใจชี้แจงทักเทมชี้แจงทักเทมในขาใจตัวที่ไถกันในวิวเอากูเท้าอาจารย์มากันเลยเท้าอาจารย์มากันเลยขาใจดูมีเพี้ยทายขาใจก็รู้แม่มันไม่ดีมาสุดตัวที่อันในวิดีโอเช่าชาทายมาละเช่าชาทายขาใจปีนั้นเช่ากูโป้กูท่าละเนาะกูท้ายด้วยขาใจตู้เย็นเท้าอาจารย์มาเท้าอาจารย์จะเสกว่าเสกว่าเนาะใช่ไหมเนาะจะเสกว่าออกมาละใช่ไหมเนาะอ่ะโป้ ที่เอาชาไทยมาเจ้าปีเดียวบูฮาไลเนาะบูฮาบูอะไรขนาดนี้ที่มาเท้าเจ้ามาคาเตียวมาเนาะปีที่อันนี้บีออสชินเทกว่าอุ้ยฮะแบบต้องเว้ยต้องเว้ยนะแต่ชี้แจงเท้าเท่านั้นเนาะเท้ามาตัวดูเต้เต้เต้ชาบีออสโคมันเท้ามีเข็มเนาะโคมันเท้ามีหูมาข้อหูคาเตียวข้อหูสีเต็มเนาะ นะเจอเลยนะเพี้ยขยายนี่ดีดูมิวเนี่ยขยายนี่ใช้มาห้าเลยแต่เนาะไอ้ใช้ดาวปีเลยพูดมาเนาะแต่เราก็จะรู้ที่เอาไว้เนี่ยที่เอาไว้นี่อะไรจะเด็ดอะไรจะเด็ดในเรื่องตุ๊กเอาละมาเราเสียดาวดูพูดมาเนาะ ยินเท่งก็ได้ส่งมาเนาะยินเท่งก็ส่งมาเนาะคงละมาเราเชื่อว่าตะพักกูต้องใส่ตรงใส่เราเลยไปทุกคนเนาะต้องใส่ตรงใส่ตัวใหญ่เนาะอาจจะใจเงี้ยฮะตะแก่ตะแก่เนาะต้องใส่ตรงใส่เราใช่ไหมเนาะเราคู่ไปได้เท่ไหมคู่ไปได้เท่ไหมนะมาเนาะน้ำแช่น้ำชงไหมเอ๊ะ มานะน้ำแช่น้ำชงไหมชีแจงนี่เลยน้ำชงไหมชุบตัวขาใจนี่มาใช้เบาดีเฉยเลยไอ้ใจนี่ดีอู้ด้าจะไหลไหมด้าจะไหลดีไหวที่เต้นี่เลยเข้าชมนะที่เต้นี่ไปเนาะน้ำเสียจากตรงนี้จากนี้เข้าชมปีเอาดีเลยด้าจะไหลด้าจะไหลดีไหวดูปกมาได้แต่ละมาเข้าไหมเข้าไปตัวขาใจชีแจงน้ำแช่อู้ดูปีไปเลยมาบอกชีแจงน้ำแช่อู้ปีไปเลยไหมนะไอ้ลงมาเนาะน้ำแช่ใจนี่เลยเข้าชมมาเนาะใจนี่เลยด้าจะไหลไหมเข้าชมไหมชีแจงใจนี่เลยเข้าชมไห
ပါနော်အကုန်လုံးလုပ်ပြီနော်မကြိုင်းကြီးတွေခောက်ချုပ်တယ်နောက်စစ်တက်တယ်အောက်တွေခောက်တယ်ဒေးပိတ်လာခဲ့တယ်နော်ဒေးပိတ်ပြီးတော့တဲ့ခါကျရင်တို့ကဟိုအတိုင်းပဲပခုံးအပတ်တိုင်းပဲနော်ဟဲ့နော်ပခုံးအပတ်လုပ်ဖို့ကြနော်ဒီကနေပြီးတော့တို့က6လမှချထားတယ်နော်6လမှချထားတဲ့ခါကျတော့ဒီကနေပြီးတော့ဒီကိုချပြီးတော့အဲ6ရဲ့ပတ်ပတ်တွေတိုင်းနော်ဒါနော်မရောမတင်အရင်နဲ့တင်းအောင်ဖုံးတိုင်းကိုဒီမှာမရောမတင်နေတိုင်းလေနော်အဲဒါဆိုနေလို့ပါအောင်ပေါ့နည်းနည်းချောင်းချောင်းလေးပဲနော်အတက်ကြီးပါဘူးဒါ40ရှိရဲ့နော်40ဟဲ့နော်ပခုံးပတ်တိုင်းလိုက်တာတို့40လေ40လက်မရရဲ့နော်အဲ့ဒါအောင်မတို့ကတစ်လက်မှပေါင်းမချုပ်တာနော်အဲ့တော့40လက်မှပေါ့နော်အဲ့ဟို40လက်မှအရှိရဒီအရှိနော်40လက်မှအရှိအပြာ8လက်မှပြားညံ့မနော်8လက်မှအပြာနော်အဆွေစားလည်းရတယ်အဆွေမဟုတ်ဘူးတဲ့လည်းရအဆွေဆွေတော့နည်းနည်းလက်မြောက်လို့ပြုလို့ကောင်းမှာပေါ့နော်အဆွေမဟုတ်ဘဲတဲ့တာလည်းရရနော်အရှိရ41အရှိအပြာ8လက်မှပြားညံ့မနော်မနော်41အရှိ8လက်မှပြားညှက်ပြီးသွားပြီညှက်ပြီးသွားတဲ့ခါကျရင်ဒီမှာအလှခြင်းပူလိုက်အလှဒီမှာနော်အလှခြင်းပူပြီးတော့နှစ်လဘက်ကနေနော်ဒါနှစ်လဘက်ကနေဒီဘက်ကို၄စိတ်ချုပ်မယ်ဒီဘက်အဖျားကို၄စိတ်ချုပ်မယ်နော်၄စိတ်ချုပ်မယ်နော်ဟဲ့နော်ဒီဘက်ကို၄စိတ်ဒီဘက်ကို၄စိတ်ပိတ်ပြီးသွားပြီပိတ်ပြီးသွားခါကျဒါလေးကိုသေချာကြည့်နော်ဒါလေးကနည်းနည်းမျက်စိရှုပ်ပေးဒီမှာအဲ့နောက်ကိုပူပြီးသွားတဲ့ခါကျရင်ဒီမှာအလဲလေးကိုကကြည်နဲ့ထည့်မယ်နော်အလဲလေးကိုဒီမှာနှစ်ဆာလုံးပေါအောင်ကကြည်လေးနဲ့တောက်လိုက်နော်အဲ့လိုတောက်လိုက်တောက်လိုက်ပြီးသွားတဲ့ခါကျရင်ဒီမှာအင်းကြီးနော်အင်းကြီးကိုလည်းအဲ့လိုပဲဒီမှာရှေ့ကျန်းနောက်ကျန်းလေးဒီမှာရှေ့ရတွေ့လားအဲ့ဒါကိုလည်းတဝက်ခောက်အဝက်ခောက်ပြီးတော့အလဲထက်လိုက်နော်အဝက်ခောက်ပြီးတော့မှာအလဲလေးကိုကကြင်းနဲ့တောက်လိုက်နော်ဆက်ဆက်လုံးပေါင်းပါတို့တောက်ပြီးသွားခါကျအဲ့ခောက်ထားတဲ့ခောက်မှုလေးကဘယ်လောက်ရှိလဲဆိုတော့ပေတဲ့နဲ့တိုင်းကြည့်လိုက်နော်ဒီမှာဒါလေးကိုပေတဲ့နဲ့တိုင်းလိုက်ဘယ်လောက်ရှိလဲလို့နော်ဒီမှာငါးနှစ်စိတ်ရှိတယ်
နော်ငါး20ငါး20ဟုတ်ပြီအဲ့ငါး20ရပြီဆိုဒီမှာခုနကအပက်ပြားကိုဒီမှာအလေမှာတောက်ထားရှိရလေအဲ့ဒီအလေအမှတ်ကနေအဲ့ဒီငါး20ကိုမှတ်မယ်နော်အဲ့ဒီကနေပြီးတော့ငါး20ကိုဒီမှာတမတ်မှတ်မယ်နော်ပြည့်ရခါကျရင်ဒီဘက်မှာချုပ်ယူနိုင်ရှိတယ်အဲ့ချုပ်ယူနိုင်နေလေအဲ့ဒီငါး20ကိုဒီမှာမှတ်လိုက်နော်အဲ့လိုမှတ်လိုက်တဲ့အခါကျပြီးတော့အဲ့ဒီ၄ဆလုံးပါအောင်ကကြည့်နေကြတယ်ဒီမှာ၃ဆ၂ဆ၃ဆ၄ဆဒီမှာနော်၄ဆရှိရယ်နော်ဒီကဒီမှာခောက်ထားရတဲ့၄ဆရှိလာမယ်အဲ့ဒါကိုအဲ့၄ဆလုံးပါအောင်ကကြည့်နေထက်မယ်ဒီဘက်ကိုလည်း၄ဆလုံးပါအောင်ကကြည့်နေထက်မယ်နော်အဲ့ဒါအောင်မှတို့ကပိတ်ချုပ်မယ်ပိတ်ချုပ်တဲ့နေရာလက်လက်လက်မောင်းရင်အိုးနော်လက်နေရာလေးနော်အဲ့ဒါကိုဒီမှာပထမဦးကထည့်ရနှစ်ခုရအောင်ပိတ်ချုပ်ပါနော်အခုလေထည့်ရနှစ်ခုကြာကိုပိတ်ဆုံးရှင်းမယ်နော်ဒီလိုဖြန့်လိုက်တဲ့ခါကျရင်ဒီလိုပြမှာပေါ့ဖြန့်လိုက်တဲ့ခါကျရင်ဖြန့်ပြီးရချုံမယ်သူကချုံရင်ဖြန့်ပြီးချုံရမှာဆိုတော့ဒီမှာဖြန့်လိုက်တဲ့ခါကျရင်ပထမဆုံးထည့်ရနှစ်ခုကြာနော်ဒီဘက်ကနေပထမဆုံးထည့်ရနှစ်ခုကြာကိုဘက်ကနေလည်းပထမဆုံးထည့်ရနှစ်ခုကြာကိုပိတ်ဆုံးလာပဲနော်၃စိတ်လောက်ပဲပိတ်ဆုံးမနော်ပိတ်ဆုံးလာတော့ပြီနော်ဒီအနေဒီကိုပိတ်ဆုံးတယ်ကိုဘက်ကနေလည်းပိတ်ဆုံးတယ်ပိတ်ဆုံးလာခါကျရင်အဲ့ဒါကိုနှမ်းချတယ်နော်အလဲရနေပြီးတော့ဒီမှာဟုတ်ကဲ့အစပမှာလည်းဒီမှာပေါ့ကဲ့အဲ့အင်းရဲ့ကျိုးတက်လည်းရတယ်ကျိုးမတက်လည်းရတယ်เนาะကျိုးတက်တချို့ကမဟုတ်ရဲ့လို့ကျိုးတက်ပြီးတာဟုတ်နော်ဒီချိုးကမဟုတ်ဘူးမာမတ်ဒီမှာတက်စင်းနေတဲ့ထောက်မထင်ဆက်တက်နေရကြပိတ်ချုပ်တဲ့ခါကျရင်ဒီမှာအပိတ်ကလေးရှိတယ်။ကျန်တဲ့နေရာတွေကအပွင့်။ကိုပိတ်ဆုပ်လိုက်တဲ့နေရာအဲ့အပိတ်ကကြတော့ဗာလဲဆိုလက်မောင်းနော်။လက်မောင်းနေရာနော်။ချုပ်ပြီးသားဖြစ်သွားတာ။ဟုတ်နော်။ဟုတ်ပါသေးတယ်။အဲ့ဒါလေးကိုဘီယူလေးနဲ့တိုင်မနော်။နော်။ဒီမှာဘီယူတိုင်ပြီနော်။ဘီယူတိုင်ပြီတဲ့အခါကျရင်အင်ဂျင်နဲ့ပြုံးမယ်။နော်။ဟောကျိုးကျိုးလောက်အောင်။ကျိုးကလေးလက်မပြား။သူကအရှိကို6လက်မချလာတော့ရှင်းနေအောင်လဲဆိုရင်77လက်မအရှိ4လက်မပြားနှစ်ခုညံမယ်နော်4လက်မညံရင်ကျိုးပြား2လက်မပြားကျန်မယ်ကိုယ်ကျဲတလောက်ညံလို့ပြားတယ်နော်တကယ်လို့ကျိုးပြားကို2လက်မလောက်ပဲကျန်ကျင်တယ်ဆိုရင်2လက်မပဲညံအခုကျိုးပြားကို2လက်မကျန်ကျင်လို့4လက်မညံမယ်နော်4လက်မအရှိကရှေ့အောက်က7ချထားတော့ရှင်းနေအောင်လဲဆိုဘာဘူးရှေ့အောက်က6ဆိုတော့ရှင်းနေအောင်လဲဆိုရင်7ရှေ့4လက်မပြားနှစ်ခုညံမယ်နော်ဒီကမ္ဘာမှာတော့ဆိုးတာပါ။ရှိတာရှိတာ။ဒီကနေ40ကျားတယ်။ဟမ်။အဲ့ဘယ်လိုလဲတော့ပြေချုံမနော်။ဟမ်။ကျိုးတာနော်။၄လက်မပြားညှင်ရင်၂လက်မကျန်မယ်နော်ကျိုး။တချို့ကပေါ်ပြီးပဲပေါ်အောင်မဝေးရဘူး။ဒါမှအဲ့ဒါကိုဟိုမှလာချင်းပို့ပြီးတော့ဒီလိုပြေချုံတာပေါ့။နော်။လာချင်းပို့ပြီးတော့လာချင်းပို့ပြီးတော့ဟမ်နော်ကျိုးလေးနဲ့ဆောင်ရပြီနော်ကျိုးပင်ဆောင်ရတဲ့ခါကျရင်တက်မယ်တက်တဲ့ခါကျရင်ဒီမှာနောက်ချမ်းအရင်စတက်မယ်နော်နောက်ချမ်းအရင်စတက်တဲ့ခါကျရင်အဲ့ဒီနောက်ချမ်းနေပြီးတော့ကျိုးဖဲဖို့အတွက်လေဒီကနေပြီးတော့နှစ်လက်မချမ်းနော်နှစ်လက်မကိုမှတ်မယ်ဒီဘက်ကိုလည်းနှစ်လက်မကိုအမှတ်မှတ်မယ်နော်နှစ်လက်မချပြီးတဲ့ခါကျရင်ကျိုးလေးတွေကိုဒီမှာဒီလိုလေးအရင်တင်နော်တင်ပြီးတော့ပင်အနဲ့ထိုးရုပ်ကိုလည်းကျိုးလေးတွေတင်ပြန်နဲ့ထိုးအလားပါကနေရင်တင်တာနော်အဲခါကြတော့မှတပါကျိုးကျိုးကိုအလေထစ်ထားတာရှိလေတဝက်ခောက်ပြီးအလေထစ်တာအဲထစ်ထားတာဟာနောက်ချမ်းအနေစပြီးတော့မလားပါကနေရင်စပြီးနော်နော်နော်ထိုးချုပ်ထားတာနဲ့ဒီမှာထိုးပိတ်ချုပ်ထားတာနဲ့ဒါလည်းအကိုက်နော်မတိပဲနော်အတိဖြစ်ရမယ်နော်ကျန်တော့လားကျန်တယ်ရရဲ့ဒီကြိမ်ရောင်းမှဒီလိုအမြင်သက်သာမလို့ရှိ။မနော်။ပြီးဒီဘက်ကိုလည်းအဲ့လိုပဲဒီမှာတို့ပိတ်ချုပ်ထားတဲ့ဖြည့်ရနဲ့ဒါနဲ့ကအကိုက်တယ်နော်။အဲ့ဒီမှာဒီမှာပြန်ထိုး။နော်။လုပ်ပြီးသွားခါကျရင်ဒီမှာရှေ့ကိုရောက်သွားပြီ။ဒီကျိုးကဒီရှေ့တန်းရဲ့ဘာနော်ရှေ့ရှေ့ကိုလည်းဒီမှာနှစ်လက်မှခွာမယ်နော်နှစ်လက်မှခွာပြီးတော့ကျိုးလေးတွေကိုအရင်ပြန်နေဖို့ဟမ်ကျိုးလေးတွေကိုမပြောပါဘူး
ตู้ดากระจายเนี่ยมาสิอปยายสิเลยโหเนเนอูยเห็นมั้ยอปยายสิเนาะไอ้อปยายไอ้อปยาอูสิอูใช่มั้ยทีนี้ไอ้ตาที่สิอ่ะที่อควยเนี่ยสิมาส่งเนี่ยเนาะไอ้ใช่มั้ยสิมาตัวมาล่ะพี่ใช่มั้ยที่ชุบท้ายที่อย่างเนี่ยที่มาเนเนอ่ะกดติดเนี่ยนะนะใช่ครับใช่มั้ยสิเนี่ยเอาไว้ อย่าเปียอย่าเปียอ่ะดูหลังเนาะประมาณนี้ใช่มั้ยอย่าเรียกส่งเนาะอืมดูดูอ่ะขนาดตัวยันนี่พี่ก็ที่ที่เราชอบไปชมมั้ย นั่งช่างเลยคือไปชมไปชมดูอะไรขนาดนี้คือลุงเนี่ยอะไรขนาดนี้ดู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 
YouTube channel ကို like and subscribe လုပ်ပေးဖို့မမေ့ကြပါနဲ့လို့တောင်းဆိုပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်တိုက်နေတတ်မယ်လို့လည်းမျှော်လင့်ပါတယ်ရှင်မွတ်